ဟုတ်ပဲသွားမသိပဲလားညစောက်ကနားမထဲလို့စောက်ကယူအောင်ယူထားရင်ဘာလိုက်လဲမင်းချဘူးလားလုံးပဲဒီဘောင်းကိုလောမောင်းလောမောင်းရအဲ့တော့နေကြအောင်လို့ဆိုဒီကောင်းကဒီမှာအဲ့အေးကျိုးမရှိဘူး။ဟုတ်။ဒီကျိုးတွေအချင်းချင်းထိဘာမှမလုပ်ဘာမှမဖြစ်ဘူး။မိထလည်းရုံပဲရှိတယ်။အေးကျိုးရှိမရအောင်။ဘာထင်ရွှတ်တည်ပါ။ဥတောင်ဒီမှာနေသွားတာ။ဟုတ်။အဲ့မသိမလိုက်ပါရော။နည်းနည်းပဲလိုက်။ချိန်ရုံလေးပဲရှိ။စကူလဲပြတယ်ဗျ။Bye. Bye. Bye. Bye.